Mania Segri You Bambek with Doka, Yobi, do Yobi, Ubada, Dobi, Doko. Doka, Bambu, Dambekui, Ruban, Kudoduka, boy the beat. Bekui, Kedaro. Yuban, Yubeka, na Teari. Doka, Asidi. Erin Alima. Kedaro, Yubeka, na Diari, Doka, Asebesro. Yubeka, na the Kuria Mammy. Yane, Wirena, Benya, Benkara, Winya. Urenekana, Benyakana, Benkarekana, Winyanekana. He died at you. A colon Doka, the Ayel. Saya Yubekana, the Kuria, Nidia, and the Agia, Tobiala, Janekana. Liva, let the Dangora mail. Bekwe Kedaro, Ruba, Yubekana, Tayari, Doka, Asidi. Rubada, Doka, Pido, Yubekana, Jigo, Ubada, Pisi, Dado. Yobi, Hedu. Again, Hedu, Kore, a day, John Bea, Bloma, Bilga. Yobi, Bisio, again, Bisia, Kore, Pisuba, John Bea, Leva, Bilga. Ati shi dobi tu a day Pisuba, Sure, a John Bea, Nama, Bibian, Doko, Doka, da di. Bekwe Kedaro, Doka, Bambuda, a John Doka, John Pipo, Laro. Ruban Yubekana Kore, Yobiadi, Kudo, Brema, Luka, Chandabi. Boydedi, Pinay, Baani. Na Boydedi, Ewa, Eroma, Mapinay, do, Didalendi. Amangaro, a John Biaga, Doka, Sipinigo. To Doka, John Pipo, Lare, a Yodiadi, Kanangara. Pelu Nina Matuka as a Mapikoma Rude. Kashima. Harry the Rodali Divika Mat. You know, a John Diale Duka Pima Biare. A Judia Le Duka as if she John Le Biare. Divija Giano, Loser Homa. Only don't know ya child. Mayamanave Leban is with a Tayau, Tisha Shaji. Nalemisi, Dulemisi, Bogu, Derwalemisi, Adeli Jalemisi. Account TDF and Aboma, Yipalemisi, Bamasi. Bashi, the Giato, a John Diana, a Judia in the bar. Flega back and the Tuani. A John can like, a Jew feel like, a John can like, a Jew feel like. He died one, no? Mama Raja. He John Diana, Judy and the Babi and Bama Mishigu, the Landra de Kulo, Chomido, Pianis in the Wimangila. Dayang, a Judy, a Yonanama Kanangawa. The Yonanama Kanangawa to a Judia, Bajan Pedro Surushi, a day jump is by John Bian the Bajan people like. Or D. Johnson be Judy Pide, D. Johnson be Judy Pide. Eddie, a young June, the master of your Tuanica. That Bandraco. Bandra de Kulo shall be bound. I would have the Moody Dina and the Giro, Lucy, Nazi, Jamachi, Quay, Jang, Bogudra account, TD, Tanashi. A village, she. You that the Moody Bina and the Adia, but a man in Nigeria, Joundia, Judia, and the Mazi and Bahama Machi. Eddie Bahama Machido, a Joundia, Judia, and the Magu, Mimi Kuranga, and Nisa attended Bibliot in the entire. Doga attended Bibliot in the entire Suro. They are, you are Bida Pit. They are, by Mina Pit. Balu, Resu, Bahamalu. Syria Diari, a Consu Bombido, a Congo and your own Sure, a Libya and Yadaku, Bulasi and Himiga Sudru, and Yakaina.
ဟုတ်လား မှန်ပါတယ်ဆရာ 30ဘုံကုံချုံကြည့်ရင်ဘာနဲ့ပါရှိ အကြောင်းတရားနဲ့အကျိုးတရားပါဆရာ အကြောင်းတရားနဲ့အကျိုးတရားနှစ်ပါးတည်းရှိဒါပဲရှိတယ်မို့လား မှန်ပါတယ်ဆရာ အကျိုးတရားလူတော့ ခန္ဓာ၅ပါးပါဆရာ အကြောင်းတရားလူတော့ အတိတ်အကြောင်းပါဆရာ ပြီးတော့ကော ဝိဇ္ဇာတဏှာကပါဆရာ အတေအကြောင်းပြီးတော့ကောလို့ဆိုတော့ ပြစ္ဆုတ်ပါပါဆရာ အဲ့လိုလောက်ပါအတေအကြောင်းပြစ္ဆုတ်ပါအကြောင်းဟုတ်ကလား မှန်ပါတယ်ဆရာ အတေအကြောင်းဘယ်လိုတော့ ဝိဇ္ဇာတဏှာကပါဆရာ ပြစ္ဆုတ်ပါအကြောင်းက အာဟာရပါဆရာ ပြီးတော့ကောပြီးတော့ ဟတ္တနာယုတ်ပါဆရာ အေးဟုတ်မှန်ပြီ မှန်ပါရဲ့ဆရာ ဒါရဲ့တို့ပြစ္ဆုတ်ပါအကြောင်းမှာအာဟာရတစ်ခုရဲ့ကောက်ကြတာမဟုတ်ဘူးနော်ဘာတွေကောက်အောင်လဲ လူပခန္ဓာဝေဒနာခန္ဓာ ဟောလောက်ကုန်ပြစ္ဆုတ်ပါအကြောင်းမှာအာဟာရတစ်ခုရဲ့ကောက်ရမယ်လို့ပြောသလား မပြောပါဘူးဆရာ ဘာတွေပါတော့ ကံစိတ်ဥရုအာဟာရပါဆရာ အဲ့ဒါလိုသိရတဲ့ဘယ်ချိုးဆိုသွားတာတော့ဟာနားလေ နားရပါဆရာ အဲ့ဒါအကြောင်းတရားတွေမဟုတ်ဘူးလား မှန်ပါတယ်ဆရာ ဒီတော့အကျိုးတရားလည်းနားလေတာပြီရုပ်ဝေဒနာပညာသင်္ခါရဝิญဉ်ဆိုတဲ့ခန္ဓာ၅ပါးဒီအကျိုးတရားပဲအကြောင်းတရားလည်းနားလေထားပြီဒါတသန္တရာလုံးအကုန်ချုံကိုကြည့်လို့ရှိရင်30ဘုံအကုန်လုံးကြည့်လို့ရှိရင်အဲ့ဒီအကြောင်းတရားနဲ့အကျိုးတရားနှစ်ပါးပြဘာရှိသေးရော ဘာမှမရှိပါဘူးဆရာ ကုန်းမို့လား ကုန်းပါရဲ့ဆရာ အဲ့ဒါလူရဲ့ချုပ်ပဲဆိုတာမှတ်တယ်တရားကုန်းပြီပါဒါပါပဲအကျဉ်းဆုံးအနေအချင်းကြီးခဲ့တော့မူလစစ်အမြင့်မြေကဆိုတဲ့အနေအချင်းကြီးခဲ့တော့အသီးတရားအညာတစ်ခုဆိုတဲ့အနေအချင်းကြီးခဲ့တော့အကြောင်းတရားနဲ့အကျိုးတရားနှစ်ပါးပြင်ဘာမှမရှိနော် မှန်ပါတယ်ဆရာ ဒါကြောင့်မြတ်စွာဘုရားကိုရောမြတ်ပဋိစ္စသမုပ္ပါနိယဖြင့်၎င်းပဋ္ဌာန်းနိယဖြင့်၎င်းနန္ဒီယဖြင့်ဝေဘာပြီးဟောသွားတဲ့အ내ကပဋိစ္စသမုပ္ပါကြည့်ပြန်လဲအကြောင်းကျိုးဆက်စပ်ပြနော် မှန်ပါတယ်ဆရာ ပဋ္ဌာန်းနိယဖြင့်ကြည့်ပြန်တော့လေအကြောင်းတရားဖြင့်အကျိုးတရားကိုကြည်ပြီးပြုပုံပြဒါပဲရှိဘာမှမရှိဘူးဒါရဲ့ဒေသနာပရိယေအားဖြင့်ဒေသနာဝိလာတာဒေသနာပရိယေအားဖြင့်မြတ်စွာဘုရားကိုရောမြတ်အကျေဝေဘာဟောလို့သုတ်ဝင်ဒီအဘိဓမ္မာတို့ပိဋကသုံးပြထွက်ဓမ္မကဏ္ဍပေါင်း7,000လေးတော့အမှန်တများဒါပြည့်တရားအကျဉ်းဆုံးချုပ်ပြီးဆိုမှအကြောင်းတရားအကျိုးတရားနှစ်ပါးသာရှိအဲ့ဒီအကြောင်းနဲ့အကျိုးဆက်ဆက်ပြီးတော့အမြဲပြသွားနေတာဒါသံဃာခေါ်နော် မှန်ပါတယ်ဆရာ ဒီအကြောင်းအကျိုးတရားနှစ်ပါးမပြတ်သမမချုပ်သမမပြုတ်သမျှဘယ်တော့မှဒုက္ခကမလို့တဲ့လွတ်ပါမ မလွတ်နိုင်ပါဘူးဆရာ ဘယ်လွတ်ပါမလို့လို့အကြောင်းတရားကြည့်ကြည့်အကျိုးတရားကြည့်ကြည့်နော် မှန်ပါတယ်ဆရာ စင်စစ်တော့ဒုက္ခကြီးပဲတဲ့ဘုရားကိုယ်တော်မြတ်ကဒါကြောင့်အခုကာထာပြထားတဲ့အတိုင်းထိုခန္ဓာ၅ပါးတည်းတော့အကျိုးတရားကြီးပြီးအမှန်စင်စစ်ကဒုက္ခအစစ်ဖြစ်ဒုက္ခရဲ့တေကိုတေသာဖြစ်ခန္ဓာ၅ပါးဒုက္ခဟုတ်လား မှန်ပါတယ်ဆရာ ဘာဖြစ်လို့ဒီခန္ဓာ၅ပါးဒုက္ခအစစ်ကြီးဖြစ်နေရတယ်လို့မေးလိုက်တော့ဟောခဏရပြတဲ့ဂါထာအရာဖြစ်မှာပေါ့တဲ့ထိုခန္ဓာ၅ပါးတည်းတော့အကျိုးတရားကြီးကိုဖြစ်အောင်လုပ်ပလေတဲ့အကြောင်းတရားကဒုက္ခတရားတဲ့ဒီလိုမလားဘူးလား နားပါတယ်ဆရာ တောင်းဒုက္ခသံဗုဒ္ဓရူပံဘိက္ခွေကုသောဒုက္ခဘွေတတိအဲ့ဒါရှင်းရှင်းလေးအဲ့ဒါလို့ညာအမြင်လေးတွေလင်းလို့မှတရားမရသေးဘူးတရားမပေါက်သေးဘူးတရားမဆင်ញင်တတ်သေးဘူးတရားမပွားများတတ်သေးဘူးတရားနှလုံးမသွင်းတတ်သေးဘူးတို့တော့တရားဆိုရတဲ့တရားရတဲ့အပြည့်အဝရှာအောင်ပါပဲလို့ရောက်ရဲ့သံဃာနဲ့ခဏမငြိမ်ဆိုတဲ့လူသားအလကားပဲဆိုတာမှတ်တယ်နော် မှန်ပါတယ်ဆရာ ဘယ်တော့မှလည်းတရားနဲ့တွေ့အောင်မဟုတ်အဲ့ဒါအချုပ်ကြတရားပဲဆိုတာမှတ်သန္တရာတစ်ခုလုံးအကြောင်းအကျိုးတရားနှစ်ပါးရှိသူ့လိုက်ပေါင်းလိုက်တဲ့အခါဒီအကြောင်းအကျိုးတရားနှစ်ပါးကိုပဲကိုယ်ကလိပ်ပတ်လဲပြီးသားပြတ်သားပြီးသားဖြစ်ဘယ်နဲ့ပြတ်သားအကျိုးတရားခန္ဓာ၅ပါးအကျိုးတရားခန္ဓာ၅ပါးကြည့်လိုက်အနိစ္စအစစ်ကြီးဘာဖြစ်လို့အနိစ္စဖြစ်ပါလဲဖြစ်မှာပေါ့သူ့ဖန်တီးပြီးတဲ့အကြောင်းတရားကအနိစ္စတရားကြီးကိုသ
လိုမဟုတ်လား မှန်ပါတယ်ဗျာ ခန္ဓာ၅ပါးတည်တော့အကျိုးတရားကြည့်လိုက်တဲ့ဒုက္ခတရားဒုက္ခအစစ်ကြီးဘာဖြစ်လို့ခန္ဓာ၅ပါးဆိုတဲ့အကျိုးတရားကြီးဒုက္ခဖြစ်ပါလိမ့်ဖြစ်မှာပေါ့သူ့ဖန်တီးပြလိုက်တဲ့အကြောင်းတရားတွေကိုဒုက္ခအစစ်တွေဒီလိုမတည်ဘူးလား မှန်ပါတယ်ဗျာ အဲ့ဒါမြင်ပြီးသိပြီးဆိုမှဖြင့်ဘာတွေတော့အာထုတ်ကြလို့ဘာတွေလှုပ်ကြလို့ရသော်ပြကိုရောမြတ်တဲ့အားဖြင့်မိတ်ကြထားတဲ့ပါဠိတော်တက္ကရာတီကထုတ်ပြီးတော့ဒီလိုဟောသွားတယ်ဒီလိုပြောသွားတယ်ဒီလိုပြသွားဒီခန္ဓာ၅ပါးဒီအနိစ္စခန္ဓာ၅ပါးအနိစ္စခန္ဓာ၅ပါးဒုက္ခခန္ဓာ၅ပါးအနတ္တလက္ခဏာကြီး၃ပါးကိုယ်နိုင်တဲ့နေရာနေပွားများပါကိုယ်နိုင်တဲ့နေရာနေပွားများအနိစ္စနိုင်ရဲ့အနိစ္စကဒုက္ခနိုင်ရဲ့ဒုက္ခကအနတ္တနိုင်ရဲ့အနတ္တကဒီတရားပွားများလို့ရှိရင်မညာဘုရားအမှန်ရပါလိမ့်မယ်။ဘာဖြစ်လို့ဒါဝိပဿနာအစစ်ပဲဟုတ်ကလား မှန်ပါတယ်ဗျာ ဝိပဿနာထားတဲ့စစ်တမ်းမလို့မရှိတော့ဆွဲနိုင်မှပြေနိုင်မှဝိပဿနာပဲရောက်နိုင်တယ်ဆိုရက်နီးမျိုးဟုတ်ပါဘူးတိုက်ရတချို့တော့ကိုပြနေတဲ့လမ်းစဉ်ကဝိပဿနာပေါ်တဲ့ရမရောက်တော့ဆွဲပြီးတော့တွဲဝိုက်ပြီးတော့အတင်းဆွဲသွင်းရဝိပဿနာမဖြစ်ဖြစ်အောင်လောက်တာသမထခသနာဖြစ်သမထနေကဖြစ်ဒါသမထဆိုတာသာနာတွင်လှုပ်မကြလို့ပါဘူးသာသနာကလည်းရှိတဲ့တရားတွေပဲသာသနာတွင်နဲ့ဂျုံတဲ့ကဝိပဿနာအဖြစ်လှုပ်ပါမှာပေါ့ဝိပဿနာဆိုတာသာသနာရှိတုန်းကပေါ်တဲ့တရားပဲဆိုတော့ခံလည်းမခံရင်တော့ဘယ်နဲ့လို့ကိုလှုပ်တဲ့လုပ်ငန်းစဉ်ဝိပဿနာမဖြစ်ဖြစ်အောင်ကြမ်းဖန်လီစေသိမ့်သွင်းပြီးတော့ဆွဲပွဲဝိုက်ဒီလိုနေလန်းကလည်းအင်းလိုက်အားတဲ့အတင်းကြိတ်တွင်းယူရနော် မှန်ပါတယ်ဗျာ အခုတော့ဒီလိုဟုတ်ကဲ့လား မဟုတ်ပါဘူးဗျာ အခုတော့ဝိပဿနာအစစ်တက်ရကြီးမဟုတ်လား တိုက်ရိုက်ပါဗျာ ဝိပဿနာအစစ်တက်ရတဲ့ရုပ်ပေါ်နာပေါ်ခန္ဓာပေါ်မှာဒီရုပ်နာခန္ဓာဆိုတဲ့သဘာဝဒီအနိစ္စပဲလို့ပြတ်သားသားနားလည်မှုဒုက္ခပဲလို့ပြတ်သားသားနားလည်မှုအနတ္တပဲလို့ပြတ်သားသားနားလည်မှုဒါဝိပဿနာအစစ်အဲ့ဒီဝိပဿနာအစစ်ကိုဒီထိအောင်သိထားပြီးတဲ့နောက်ဘာလို့အောင်လဲဆိုပွားများဖို့ရှိနှလုံးသွင်းဖို့ရှိစဉ်းစားဖို့ဝေဖန်ဖို့ရှိနော် မှန်ပါတယ်ဗျာ ဒါကြောင့်အနိစ္စကြရဲ့အနိစ္စနဲ့ပွားများပါတိုက်တွန်းပေးတဲ့အတိုင်းလောက်သက်သမ်းမှာလို့ဝတ်ကလေးထားပြီးတော့နောက်ဆုံးအိတ်တဲ့အချိန်ကလေးမှာဘာကိစ္စမှမရှိဘူးငါအိတ်တော်မယ်ဆိုတဲ့အချိန်လေးကြလှုပ်သမ်းမှာအနိစ္စကြရင်အနိစ္စဒုက္ခကြရင်ဒုက္ခအခုကိုညာနဲ့ရှင်းပြီးလင်းပြီးပြီပဲအနည်းဆုံးအဖြစ်9မိနစ်10မိနစ်သမဏပြန်မနေလို့ရှိရင်လည်း9မိနစ်ပေါ့သွားလာလောကကရှားဖူရဦးစင်ကြမအမတားမှာပြန်မနွားနေလို့ရှိရင်လည်းပဲ9မိနစ်လောက်ကြိုးစားပြီးသီးခံပြီးတော့ဝတ်ကလေးထားပြီးတော့ပွားများကြည့်သားမှာဘယ်လိုရလာတွေ့လာမလဲဆိုတဲ့သဘောကြီးမင်းညာလည်းပြောသွားပေါ့အဲဒီလိုများမကြာခဏပွားများလေ့လာနေလို့တရားလေးနဲ့မွေးလျော်နေတဲ့ပုဂ္ဂိုလ်များသေပြီးဆိုမှဖြင့်ရှင်ပြုံးနဲ့သေနိုင်တယ်နှလုံးချမ်းမြေစွာသေနိုင်တယ်တူရဝေမသေးရဘူးကြီးလင်းလင်းသန့်လာခြင်းသေရတယ်သေပြီးပြန်တော့လေအပယ်လေးပါလုံးမလာဘူးကောင်းတာတူဒီအမှန်မဟုတ်ချာဖြင့်ရောက်ဒါကြောင့်မင်းညာလည်းပဲသေခြင်းသဘောတရားနဲ့ပတ်သက်ပြီးတော့သတိပေးခဲ့သေခြင်းဆိုတဲ့သဘောတရားအချိန်နာရီအားဖြင့်နေ့ရက်အားဖြင့်ချိန်ဆထားခြင်းလည်းမဟုတ်ပါဘူးလို့သေခြင်းခဏလေးဝေးတော့လည်းမစမီဆန်းတော့လည်းမကွေးမီရှေ့ပညာရှင်များသုံးတာတဲ့စကားရှိဒါကြောင့်အမတန်လင်းမြန်တဲ့သဘောတရားကြီးဖြစ်နေတော့နေလာဟဲ့ညာလာဟဲ့နေလာဟဲ့ညာလာဟဲ့နဲ့ကိုသိခြင်းသဘောတရားအမြဲတမ်းစဉ်းစားနေတာဒါမရဏနုပ္ပတိကမ္မဋ္ဌာန်းခေါ်ပရဏနုပ္ပတိကမ္မဋ္ဌာန်းပွားများလို့ရှိရင်လည်းအမှန်တန်ဖိုးရှိမကြခင်လည်းမဲ့ညာပူညာအမှန်ရနိုင်ပါတယ်ဒါကြောင့်သိခြင်းသဘောတရားကိုကြောက်ကြပါတွေးကြပါတွေးပြီးတော့ထိုသိခြင်းသဘောတရားဆိုတဲ့သိမှုကြီးမြဲတဲ့
Marana no di Kamatangule, Sian Nania, Juza, Sian Java. A mume a mame, Mane Janet, a mume a mame, ne, a mume a mame, Pira de Yaga Jaguna letter over Marana no di Kamata Tamushigo. Yaga Jaguna letter over Ali Yaga Jaguromia, Taniroka, Jualaro. Ali Bidari and Yaga Jaguromia town. Alume Sika Tayan Naja, Yazavia Kuronia, DJ Kanga Badia Hodwa Lel, Marana no di Kamatan Hodwa, Marana no di Kamatan, Adume Siwida, Siwida, Adume Siwida, Dume Marana, being I Siwida Adebi Adu Mamie. Being I, Juda, a baby, Adu, Mamia, being I, Marana, being the body, Duum ye, Mayangari, Awada, Macho, Marevi Jaban, Pia Ladan, Mochangaro, Pia Mave, Naya Abea, Mamievu, being the body, Niere. He never got from your forum, the body be Jalamat. Adu me Ziwida. I have the Mamie, being I Ziwida, baby Adu Mamie. Do me Marana, being I Marana, pleasing the body Adu, do me. Nalina. Nalai. Pardon, Pamalivio. I get in Manila. A home. Biro. Beginning here, However, Mamma, Mamira and Mira and a Kudu, Mamira Luro, a bebaja, a second year rule, Yera, the Gemaja, the early match, no? Mamma, The needle Nabiro Mave, the needle Nabiro Mave, Dweeb, Nadia Manieru, Nadia Manieru, pleasing out of Yelita, Yela, Son Lubia, Lubau. Maluku. That's what you put on Every day I shall hold it. Now you did the Manie. Now you speak in the body of the Kilo Marana, nobody come a tango, Pamia Atugavar, Kilo horse. All of believe that the Emna and Yaumiave, Tayara Navi Ruta Rajara. Now look at a college, Yakumia or college. Now the Yas of Yakumia, Pamia, the Ludo and the Lua Mavia Grunija. No, Mamma, every day I sit on the USC there. All we may walk. All we may get candle, do bad. No, Mamma, are you ever sit on the USC? Just what Yakumia Puno to woman the banner. Get the Minglan a piece no mudo. Love you wounded to tone it, then they were Mendo Shido Mudo. Just what your Payakuromia, Yubakaya, Pumio, a king as a one like that. That Lunia, the worms into a mat. Lunia, Fatima Hoda. They then did the outer Yazun Twabora, la Bejaji, Payda, Yamiare. Payakuromia, Simulator, Yazavia Kuronaga. Hobiore, Tizana, Avanjaja, no level, 1 month of Bane. Tumino Ayara, she the Yazavia Kuromia, Avandovian Tobo, Hore, Tizana, or Jaro, like Simulator, Jungi later. Yazavia Kuromia, Hobiara Mude, Tizanadi, Pivi Chajama, Mantan Dija Lizwa, Naru, a baby Manieva, like. Naru, speaking the whole day, I got a Shangalu, Maya, Nieva, Taniro Kajana, Milita, Via Undo, no, Mamma, Dana Yazaya Kuromia, Ali, the hour was saying for your video, a Kaja of Pianjua. Siro down of Pianjuaro. Area, a fat day giant headed. But now nobody come at Wamia Moody. Yekande Maliga. Ali me Yekande Maria. Yazoja Kuroja Bijara Buddha King I saw you. Need all the way Yakan of your Lulusha. You can hear. Dana de Muja.
nhà gia gì chúng mày cái mà nó đi đi cầm thang buông nha tận đi rồi ngã bia mẹ tận đi rồi ngã bia lì mẹ ngài tự nhiên đó bỏ đi đi anh mà nhẹ ý ngã ở đây đi mà nhẹ bà là ta khen vào rồi mua là đuôi đi à aku luri rồi bay này gì đó cái lúc mà họ cái này đi đâu đi đâu đi đâu là đi vào Oro na ne luri a ni de kwa bya ko mya ho ba ma mye long yu laဟုတ်ပါပဲဒီလိုဖြစ်လာနော် မှန်ပါတယ်ဗျာ ခုလူတွေကလူရည်သားတယ်နော် မှန်ပါတယ်ဗျာ လူရည်သားတယ်ဘာသုံးကြနော် မှန်ပါတယ်ဗျာ ဒီတော့ငါအသက်ဒီမမြဲဘူးသိရင်သဘောတရားဒီမြဲပါပဲတဏီတော့ကငါသိရအောင်ဒီကလေးမလေးကဒီလိုပဲညညအားလာချိန်ကြာပြီဆိုတာဒီကမ္မထံကိုပွားများတယ်သူကြပါသေးဝဲ3နှစ်ကြာနော် မှန်ပါတယ်ဗျာ 3နှစ်ကြာတော့ရသော်ပြကိုရောမြတာဝတိကြီးမှာဇေရဝံကျောင်းတော်တရင်ပွန်းသုံးတော်မူတဲ့အခိုက်ရသော်ပြကိုရောမြရဲ့နိစ္စဘဝေအားဖြင့်ပထမယံဒုတိယယံတတိယယံဆိုတဲ့နောက်ဆုံးယံကြပြီဆိုတော့ဘုဒ္ဓခန္တီလင်းအားကြီးချိန်ကြတော့မာရုဏသမဘာဝင်စားတဲ့အလေးထားရှိဒါဘုရားကိုယ်တော်မြတ်အလုံးဘုရားများသိကြည့်တယ်မှမင်းနဲ့အလုတ်ကိုဆက်တိုက်နိုင်မလားဘူးနော် မှန်ပါရဲ့ဗျာ သတ္တဝါများဘယ်လောက်သနာတယ်ဆိုတော့အဲ့ဒါကြည်စမ်းကိုယ်တော်မြတ်ကြီးငါတို့သတ္တဝါများအပေါ်မြေမြမြကရုဏာတော်ထားတယ်သနာတော်မူတယ်ဆိုတဲ့ဥစ္စာသေချာကြည့်ဒါကြောင့်လည်းမြတ်စွာဘုရားကိုယ်တော်မြတ်ကရုဏာကြတော့မဟာဗရာတတ်တာဘုရားမှာတပါးတခြားသောပုဂ္ဂိုလ်များရဲ့တဏှာခြင်းဆိုတဲ့ကရုဏာကြတာမဟာမတပဲကွာနော် မှန်ပါတယ်ဗျာ မဟာကာရုဏီကောနာတော်ဟိတယသဗ္ဗပါဏိနာလို့ဒီတိုင်းပြမဟာဗရာတတ်အမြတ်ဆုံးအကြီးဆုံးအပူဆုံးအလွန်အကဲဆုံးနော် မှန်ပါတယ်ဗျာ အဲ့ဒါလာကြည့်ဘုရားဖြစ်ပြီးလဲအေးမနေရဘူးပြိဋိဘံစံတဲ့အချိန်ထိအေးမစားကြဘူးအလုံးချုပ်လိုက်တာဒါသတ္တဝါများအတွက်မင်းတို့တွေအတွက်ပေါ့ကွာနော် မှန်ပါတယ်ဗျာ အဲ့တော့တာဝတိတိဇေရုံကျောင်းတော်မှာနေ့စဉ်ပြကရုဏာသမဘာဝင်စားတော်မူတဲ့အချိန်မှာဝင်စားတော်မူတော့မဟာကရုဏာသမဘာဆိုတော့တရားမဟုတ်သတ္တဝါများကိုတဏှာတော်မူတဲ့အနေအားဖြင့်သမဘာဝင်စားတာရွှေဉာဏ်တော်ကွန်ရွက်ကိုဖြန့်ကျက်ပြီးကြည့်တော်မူတယ်လို့နော် မှန်ပါတယ်ဗျာ ရွှေဉာဏ်တော်ကွန်ရွက်ဖြန့်ကျက်ပြီးကြည့်လိုက်တဲ့အခါကျတော့ကျွတ်တန်းဝေရမယ်ပုဂ္ဂိုလ်ကဒီဉာဏ်တော်ကွန်ရွက်ထဲမှာအရှင်းသားအထင်သားလာလာပေါ်တကူကွာနော် မှန်ပါတယ်ဗျာ ဒီတော့ပေါ်တဲ့ပုဂ္ဂိုလ်ကိုစင်းမှာမှတ်ပြီးဘယ်မျိုးဘယ်ရွာကအမျိုးကဘယ်အမျိုးတဲ့ယောက်ျားဖြင့်ယောက်ျားမိန်းမဖြင့်မိန်းမအမည်နာမကဘယ်လိုမိဘရွှေမျိုးကဘယ်နဲ့အကုန်ရှားပြီးတော့စဉ်းစားကြည့်ဘုရားကိုယ်တော်ဆင်ခြင်တော်မူတဲ့ရွှေဉာဏ်တော်လာပေါ်လိုက်ဒါပေမဲ့သူကအခုငါဘုရားကိုယ်တော်ဆင်ခြင်တော်မူတဲ့ရွှေဉာဏ်တော်လာပေါ်တော့ဘယ်လိုအကျိုးတရားရမှာတော့ငါဘုရားကိုယ်တော်များကြွပြီးတော့တရားကြတဲ့အခါမှာအထိပ္ပယ်အဖြစ်အမတန်အယူသိနေတဲ့သာသနာပြင်ဘက်ကတိတ်ကြီးဖြစ်လို့ရှိရင်လည်းတရဏဂုံတော့ဒီကောင်းရဲ့ဟဲ့နော် မှန်ပါတယ်ဗျာ ဦးဇင်ကတော့တရဏဂုံဒီွားတယ်ဆိုနဲတဲ့အကျိုးမှမဟုတ်ပဲဘူးကွာနော် မှန်ပါတယ်ဗျာ တရဏဂုံဒီကညာလေးနဲ့လည်းပဲတို့အဖဘုရားကိုယ်တော်များပင်မနာကိုတောင်းမထားပဲနဲ့တမတန်ဝေးလံတဲ့ခီးဖြစ်ပါစေတယောက်ကြီးအတွက်ကြွရောက်ပြီးတော့ချီးမြှောက်တော်မူတယ်တရဏဂုံဒီဖို့လေးနော် မှန်ပါတယ်ဗျာ ပညာဘုံညာရဖို့ဆိုတဲ့ပုဂ္ဂိုလ်တော့မထူထားနဲ့ပေါ့ကွာလက်ဆက်တော့ဘုရားတရားသံဃာယရဏများသုံးပါးရဲ့ဂုဏ်ကျေးဇူးယုံကြည်တဲ့တရဏဂုံတီုံလောက်ဆိုတဲ့အကျိုးလေးရဖို့အတွက်တောင်ပဲကိုယ်တော်မြတ်ဒီလက်တဲ့အပင်ပန်းခံပြီးတော့ရှင်းမြင်ရှာတော်မူတယ်အာဟောကြကောင်းလား ကောင်းပါရဲ့ အမှန်တန်အာဟောကြကောင်းကရုဏာတခြင်းအတေးกว่าတို့သင်္ဍာအခုသင်္ဍာတက်လို့တရားလေးတော်တော်လေးပြတ်သားနားလေကိုယ်လည်းဝါရဖြန့်ခြင်းဟောခြင်းပြောခြင်းတစ်ဖက်သားနားလေစေခြင်းဟောရပြောတဲ့ပုဂ္ဂိုလ်လည်းရှိပါဝါဒနာအလျောက်
ဒါရီရဲ့မြတ်စွာဘုရားကိုရောမြတ်ကရုဏာတတ်နဲ့ကြွာလိုက်တာတခါတော့ကြွားပြောလို့ဟိုကသဘောမကျလို့လက်မခံရင်ပဲခလန်တိုက်ပြန်လာပေါ့ဒီကောင်သဘုဒ္ဓမေကောင်ပေါ့ကွာတရားနဲ့ဝေးပါလက်ကားကောင်ဖြည့်လာပေါ့ဖြစ်တော့ကြားလာပေါ့နော်မှန်ပါရဲ့ဆရာဒီမခံနိုင်ရဘူးလို့သူတို့ထူးရဲ့ကျေးဇူးအတွက်ဆိုလို့ရှိရင်သမဏစိတ်ပြက်လွယ်ဒါသူတို့ထူးရဲ့ကျေးဇူးပရိဒာဆိုတဲ့အနေအချင်းတစ်ဖက်သားကိုနားလေစေလိုတဲ့ဆိုတဲ့သဏ္ဍာန်ရှိလို့ရှိရင်ပြီးခံနိုင်ပြီပြီးခံပြီးကြိုးစားရတယ်နော်မှန်ပါရဲ့တို့ဘာပြကိုရောမြတ်ကတော့အဲဒီလိုပဲခုပြောတဲ့အတိုင်းပေါ့ယူဇနာပေါင်းဘယ်လောက်ပဲဝေးပညာဒိဋ္ဌိရာဆိုတဲ့သာသနာပြင်ပကဒိဋ္ဌိအယူဝါဒကြီးနဲ့နေတဲ့ပုဂ္ဂိုလ်တယောက်ကဘုရားတရားတန်ခါယရဏနာသုံးမဲ့ဂုံကျေးဇူးယုံကြည်လို့တရဏဂုံပြီးမယ်ဆိုရင်ပဲကိုရောမြတ်ပြင်မမှုဂရုမထားဘဲနဲ့ကြွကြတော့ဘူးနော်မှန်ပါရဲ့ဆရာဒီတော့တယ်လို့မဲ့ဥပနိဒေယဖို့ဥပနိဒေယရမယ်ပုဂ္ဂိုလ်များဆိုတော့ဆိုရမရှိဘူးပေါ့ကွာအဲဒီတော့ဒီတာဝတိပြည်ဇေရွန်ကျောင်းတော်မှာဘုဒ္ဓဂန္ဒီလင်းအားကြီးမှာမာဂုဏသမဘာဝင်စားတော်မူတဲ့အချိန်ကြတော့နောက်3နှစ်လောက်ကအာလူပြည်သွားပြီးတော့မရဏနုပ္ပတိကမ္မဋ္ဌာန်းဟောစဉ်အခါတွေကရသော်ပြကိုရောမြတ်တိုက်တွန်းတော်မူခဲ့ရမရဏနုပ္ပတိကမ္မဋ္ဌာန်းကိုပဲအမြဲတမ်းစီးပြန်နေတော့၎င်းရက်ကန်းဒီသရိုးသမီးလေးရွှေညံတော်ကိုရက်မှာအရှင်းသာအထင်သာပေါ်လို့နော်မှန်ပါရဲ့ဆရာကိုရောမြတ်ကချိန်စားတော်မူတယ်ရွှေညံတော်ကိုရက်တော့လာပေါ်ရဲ့ငါနောက်3နှစ်လောက်ကသွားပြီးတော့တရားဟောစဉ်အခါတုန်းကအဲဒီဟောခဲ့တဲ့မရဏနုပ္ပတိကမ္မဋ္ဌာန်းပွားများကြလို့တိုက်တွန်းတဲ့စကားအရာမရဏနုပ္ပတိကမ္မဋ္ဌာန်းပွားများတာ3နှစ်ရှိပြီတဲ့နော်မှန်ပါရဲ့ဆရာဒီကလေးမလေးလာပေါ်လို့ဒီတော့ခုနေငါကြွပြီးတော့တရားကြလို့ရှိရင်ဘယ်ကျိုးများရမလဲကြည့်လိုက်တော့မဲ့ညာရမှာအမှန်ပဲလို့မြင်တော်မူရှာဒီလိုမြင်တော့မှမြတ်စွာဘုရားကိုရောမြတ်သာဝတိပြနောက်ပါသင်္ကန်း900နဲ့တကွာဇေရွန်ကျောင်းသာခွာပြီးတော့ဒေသစာကြီးရှိပြီးကြွလာခဲ့ယူဇနာဘယ်လောက်ဝေးလဲဆိုတော့30ဝေးအာလူပြည်နဲ့နော်မှန်ပါတယ်ဆရာချီရင်ခင်းနဲ့ကြွအာလူပြည်မြတ်စွာဘုရားကိုရောမြတ်နောက်ပါသင်္ကန်း900နဲ့ကြွလာတယ်လို့ဆိုရင်ပဲတမျိုးလုံးအုံးတယ်အရင်နောက်3နှစ်ကလည်းဒီချိန်ကိုရောမြတ်ကြွလာလို့တို့တရားပြဘူးပြီးမြတ်စွာဘုရားကိုရောမြတ်ရွှေမြတ်တော်ဖူးမျိုးပါပြီးပြားကဲ့သို့ခြုံမြင်လို့ရတာရှိတော့မြတ်စွာဘုရားကိုရောမြတ်အတန်တော်ဖြင့်ထုတ်ပေါ်ဟောကြားတော်မူတဲ့ဒေသနာတော်ငါတို့နားရပြီးခုတခါလဲကြွလာကြပေါ့ဆိုတော့အုံးတက်လို့ကတဲစီကားနော်မှန်ပါတယ်ဆရာဘုရားကိုရောမြတ်ကြွလာတယ်ဆိုတော့တမျိုးလုံးကိုစူလို့ညာလို့ကြိုးကြဆိုးကြဖူးမျောကြလူလာပြန်ကပွားကြလာကြပေါ့အဲလိုပြားပန်းကတ်တို့တမျိုးလုံးစူးပွက်နေတဲ့အချိန်ကြတော့အဲ့ဒီရက်ကန်းဒီလေးကကြားတယ်သူနာလေမြတ်စွာဘုရားကိုရောမြတ်အာလူကြီးကြွလာပြန်ပေါ့လို့ကြားတော့စိတ်ထဲဘယ်နဲ့အောင်းပြီလေပိတာသာမိမယာပိတာသာမိအာစီယောသန္နမုခသန္နမုခသန္နမုခပုဒ္ဓောမယာငါ၏ပိတာအဖဖြစ်သောမယာငါ၏သာမိအရှင်ဖြစ်သောမယာငါ၏အာစရိယောဆရာဖြစ်တော်မူသောသန္နမုခိဗုဒ္ဓောပြည်သောလာပြီဝင်းကဲ့သို့မြင့်တော်ရှိသောမြတ်စွာဘုရားကိုရောမြတ်ကိုစိတ်ထဲကြားရင်တကူကဘုရားဘယ်လောက်များအာထကြီးညိုထားတယ်ဆိုတာကြည့်ပိတာရဲ့သာမိရဲ့အာစရိယဒီနေရာသုံးသွားတာငါရဲ့အဖမြတ်စွာဘုရားကိုရောမြတ်ကြီးကြွလာပြန်ပေါ့ငါရဲ့အဖငါရဲ့အရှင်ကျေးဇူးရှင်ငါရဲ့ဆရာဖြစ်တော်မူသောလာမင်းကဲ့သို့ပြည်ဝါခြင်းရှိသောတင့်တယ်သောကျက်တည်းဆောင်သောမျက်နှာတော်ရှိတော်မူသောငါ၏အဖငါ၏ကျေးဇူးရှင်ငါ၏ဆရာဖြစ်တော်မူသောမြတ်စွာဘုရားကိုရောမြတ်ကြွလာပြန်ပြီတဲ့မဖူးမြော်ရတာ3နှစ်ရှိပြီနေရာကြကြံပေါ့ဝမ်ပန္တတန်နဲ့တိတကဝဝကြီးငါဖူးရအောင်တော့မယ်စိတ်ထဲမှာပြီးပြီးလိုက်နေဖို့ရထားရကရဲ့နော်မှန်ပါတယ်ဗျာ
amana jinjore era nyazabya kuromya teyaru tege yongilu lewen lare bugu mamana garo payaru apalo mako nai mako bendi de bugu shiba no mama reza Jesu payaru kuromya Jesu nyela gi teyaru turun bido tege pyap nanali free like de suruတရားအရသာသိပြီးတဲ့တိုင်းနဲ့ထိုတရားကိုဟောပြတော်မူတဲ့မြတ်စွာဘုရားကိုရောမြတ်ကြီးကျေးဇူးတင်လို့မဆုံးနိုင်ဘူးဆိုတဲ့အနေအားဖြင့်ဘုရားကိုရောမြတ်အဖလို့မခေါ်တဲ့သူတော်ကောင်းမရှိခေါ်တဲ့ပုဂ္ဂိုလ်ကြီးပဲနော်မှန်ပါရဲ့ဗျာအဲဒါကြောင့်သူများလည်းသင်္นานအခုလိုပဲထီးသွင်းပြောတဲ့အခါကျတော့အဖဘုရားကိုရောမြတ်အဖဘုရားကိုရောမြတ်အဲဒီလိုပဲပြောတဲ့အလေးထားရှိအဲ့ဒါအလေးထားရှိတာတရားကိုဝရဝရမြင်လာတဲ့အချိန်ကစပြီးတော့ဒီလိုပဲသုံးရင်နဲ့တုံးရင်နဲ့ဆိုတဲ့သဏ္ဍာန်ကလည်းပေါ်တဲ့အလိုက်လဲသုံးတဲ့အတိုင်းလည်းပဲကြည့်ရတာကြားနော်မှန်ပါရဲ့ဗျာတို့ရင်နှံကြောင့်သွားတရားကြစဉ်ခါတော့ဒီလိုပဲအဖဗျာကိုရောမြတ်ကြီးအဖဗျာကိုရောထည့်ပြောတော့တရားနာတဲ့အထက်ကတရားနာမတူအောင်အပြည့်ရှားနေတဲ့လူနဲ့တူပါရဲ့ခရစ်ယာန်နဲ့တဲတူကိုအဖဘုရားကိုမြတ်ခရစ်ယာန်ပြောနည်းပြောတဘောကနားမလဲကြပဲနော်မှန်ပါရဲ့ဗျာဒါတပြည့်တူအားဆိုတော့နားမလဲလည်းကြည့်ရင်ကြည့်မှာပေါ့ဒါပြီးတဲ့တို့အခုရှင်းနေကြော်ကြီးပြလာတဲ့ပခုတ်ကူမြို့ပေါ်မှာကူပဲတို့ကအဖဘုရားကိုမြတ်တို့သုံးတဲ့စကလုံးပဲအထမ်းလုပ်ပြီးဒါကိုအဖလို့မလုံးတဲ့ပုဂ္ဂိုလ်ရဲ့လို့ကျမ်းဂန်မှာတည်ရှားနော်မှန်ပါရဲ့ဗျာဘလူကမသိဘူးမကြောက်ဘလူကမတိုက်တွန်းမနဲ့အလိုလိုနှုတ်ပြထွက်လာတဲ့စကားလုံးအခုကြည့်ရေကန်းဒီသူတို့သမီးလေးကြည့်ရသော်ပြကိုရောမြတ်ပထမတွေ့တဲ့အချိန်ကစအမနာကြီးညိုလေးစားလို့ရသော်ပြကိုရောမြတ်တရားတော်နာရလို့တိုက်တွန်းတော်မူတဲ့အရာ၎င်းမရဏနုတ်တိကမ္မထံကိုပဲ၃နှစ်တိတိပွားများသူ့စိတ်ထဲအားမရဘုရားကိုရောမြတ်ဖူးခြင်းလိုက်တာဘုရားကိုရောမြတ်တရားတော်နာခြင်းလိုက်တာဘုရားကိုရောမြတ်မဖူးရောရတာကြာပြီ၃နှစ်တောင်ရှိပေါ့သူတယောက်တည်းနဲ့လည်းအကြောင်းခံပင့်လို့လည်းဖြစ်တဲ့ကိစ္စလည်းမဟုတ်ဒီတိုင်းကြီးရအဲ့ဒါမရဏနုတ်တိကမ္မထံပွားများတော့ဘုရားသမီးတော်ဖြစ်လာပေါ့ကွာတရားရလာပါနော်မှန်ပါရဲ့ဗျာယေရှုရှင်ဖြစ်သောအာသရိယောဆရာဖြစ်သောသုံးမျိုးသုံးကြတာတိုက်ရဒါဓမ္မဝဒတက္ကရာမှာဘာပြောကြကြည့်သေးပြီးကြတာနော်မှန်ပါရဲ့ဗျာအဲ့ဒါသူဝမ်းမန္တနာဖြစ်နေတော့ဒါပြည့်အပြင်မှာရက်ကန်းရက်နိုင်မှစားရတယ်ဆိုရတော့ရက်ကန်းအရက်လုပ်ငန်းလည်းရုပ်ပြဲဖြုတ်ပြီးတော့ကြာချင်းလည်းမပြေးနိုင်သေးဘူးအလုတ်ကလည်းမပြတ်သေးတော့ရကြပြီညကြလို့ရှိရင်ငါတရားပွဲသွားမယ်ညဇာပြကိုရမကြီးတရားတော်နာမယ်တဲ့အဲ့ဒါပီတိတွေကြွကြောင်နဲ့လိုင်းတူထနေတဲ့အထဲမှာနည်းနည်းလေးနေလေးစောင့်လာတဲ့အချိန်ကြတော့ဒီရကအလုတ်ဖြုတ်ညဇာပြကိုရမတရားပွဲစိုးစိုးသွားလိမ့်မှာပဲစိတ်ကူးထဲတွေကိုဖေးလုတ်တဲ့လူကလာပြီးတော့သမီးရေခဏတော့အထေတွေကအရေးကြီးနေကြတယ်လာပြောအထေရီအေးကြီးနေတော့ရက်ကန်းလည်းမပြတ်တတ်ဖြစ်ငါရက်ဖောက်ကလည်းအာကြီးလိုနေတယ်သားပါရီအလုံးလုံးကြတာနဲ့တူပါရဲ့နော်မှန်ပါရဲ့ဗျာရောငါသမီးရက်ဖောက်လိုတဲ့အတွက်ရက်ဖောက်တော့ရောက်ပြီးဦးမှာပဲဘေးရရောပေါ့ဒါပေမဲ့ဒီနေ့မရဘဲနဲ့လက်ပြင်ကဆိုရင်ဖြစ်ဘူးလားငါသမီးဒီလိုပဲကွယ်အမနာအေးကြီးနေလို့အဲ့ဒါအရေးကြီးနေတာလည်းပဲနည်းနည်းအထည်သေးရလည်းကောင်းပြီးတဲ့အခါဖြစ်နေကြအောက်ပိုင်းကလည်းတော်တော်နှုတ်နေတယ်နော်မှန်ပါရဲ့ဗျာသိပြီးတော့ညင်နေဆိုင်နေတဲ့ကိစ္စလည်းမဟုတ်ဘူးသမီးရဲ့သူများအလုပ်ကိစ္စဆိုတာကျိုးစားနေတော့ကျိုးစားတာပေါ့သမီးရဲ့ကောင်းပါရဲ့ဖေရဲ့ကျမကျိုးစားပြီးတော့ရက်ပေါက်ရအောင်လုပ်ပေးပါမယ်လို့တာဝန်ပေးလိုက်ဒါနဲ့ဖေလည်းပြန်သွားစဉ်းစားတယ်ဖေးလာပြောတဲ့ကိစ္စလည်းပဲစီးပွားရေးနဲ့ပတ်သက်လို့အရေးရလည်းကြီး
Eddie Yepa, Yao Bima, the Yahweh Boya Kamala, Tome de Yahweh Yenboa, the Yahweh Yenboa Mara, Piana, Yepa Yao be a Kamala. Since a chain she did already. A chain she did a praise and Namton Biano, the Siwa in the battle. Maybe a safety number both who a chain she like I choose a bandana, according a Yepa Yolai, Yolai shape, Lumia of Biloke. Then choose a bandana, current at Tubio, Lulu, and Picon to Bio. The larger king at the Yepa Yaba, no? Mamma, Yaba Yao, the Yepa Lulu, Kia Kuturo, Toroni choose a bandana Yauto, Tiabu, and Neneli Nabjacha. But if that the other name went the way a change Lala, Casa, Bio, Club Yuan, Equaja, Laja, Sibi Bam, and less well. Yasa Promia Buzo, a mute. Doing other to Rutuala Jara, Divino, one Yen, Yepa Gisa, Papida do, Yuza Banzane, Satan, Chobi Camilo, in a are alone, and Yazo Bivazi. Pirodia Yeva Waya be there, Kaja, Achia Naja, Payda, soon be there now by ma. Tadam praise you, Yeva don't go a pinhead. Yeva only let the beggar fight. Katai Gayane, the Yahweh of Mihetu, Yisha. Abiyama can win being head. You know, the Yahweh Yagware Kajara, Payda, a so ye penny door. Do a Payda now so Yosha. Now so much, no? Mamma, Payda now so much is a window and the Nilu. David flew my young machine, Payda, so ye there. Don't Yazabia Gromega, the Yama Hogu. Don't need by with safety bed needed. Now, Mamma, Payda le Aoni. Payda le Sony, Kuromale, Bahama, Lemabio, Bahama, Lemaho, Yedi, don't need by with safety bed needed. David le Kuroma, I shall be at the Chimino, who have Payda, so much yellow, Luma, shout down a book with a machine. No, Mamma, Payda, so years on it. Yazabia Kuronia, Baja, Payama Bia, the lady. So they got that. Pay Bialo Piema, oh, net. Saudi Bie, they don't want Janaga, Juan Laze, a carega. Lagon, ye can't be Mali, a jump you do, Juan Laze, Piete. No, Mamma, Tidia with Luma, Malalushi, Tidia. Hobby. Hoju Nama, both who that do it, you will be Juana, that they are working to Lubama Pimel. Down to Lala, a chain, none in the agent. Yes, of Yakurama, songs out of Bushara, no? Mamma, You will have those that Juana that down Lida Mobile. You don't have to let a pay that some Yaga, one a Yawlado, now not tiny. Two tiny letters and just of Yakurama, paid that was your video. Lero Sambido, Yoji. No, Mamma, Kion Padare do Ologi, Kion Yazabia Kuromia, Lero Padare do San Dai, Ologi, the Payda Boa, Jobido, Yagandi Mali, Jishido Mui, Yoji, Era de Cambo, Amuya Dialect. Payda bo Jobi ma now so Payda now so near Yagandi Mali, Joji Lesuro. Da Amuya Diareco. Yagandi Malia, Yau de Yazabia Kuromia, Minedo, say the Yibido, Ayaban, a Pumio de Aka. Yazabia Kuromia, Payda bo Jobido. Lumian now, Yojiro Mure, Amuya Mino. Kalau ni ada yang selalu lalu pinjasi tidak le sudah bejaji. Jangan di Malaysia. Orang ngaji dah, no? Mamma, Apa dia guru dia ngaji nyoji dah. Adilu ciri solution ikan data. Mianlau de lu si ubeza adun lagu ngah lazi jenu. Tidak. Payah alu bisa, no? Mamma, Salat dalam tembu. Jauna down Kabu, no? Mamma, David, Yazaya Kuromia,
တရားတော်သက်ဝင်လို့ယုံကြည်လာတဲ့အချိန်သူတော်ကောင်းဖြစ်တဲ့အချိန်ကစဘုရားအလိုတော်တောင်သိလာတဲ့ပညာရှိဖြစ်မလားဘူးလားဖြစ်လာပါပဲဆရာအဲ့ဒါမလွယ်ဒီစဉ်ကပုထုဇဉ်ပဲရှိသေးတယ်သူတို့ငါလိုပဲရှိသေးတယ်မရဏနုပ္ပတိကမ္မထ3နှစ်ပွားလို့ပဲရှိသေးတယ်ဘာမှမညာပူညာရတဲ့အရိယာမဟုတ်သေးပါဘူးအဲ့ဒါတော့မြတ်စွာဘုရားကိုယ်တော်ကအလိုတော်သိဟောတာငါမျက်နှာတော်ရဲ့ဥပဇအနိပကိုလာစီခြင်းလို့ခေါ်တာပဲမြတ်စွာဘုရားကိုယ်တော်မြတ်ညှိုကြည့်တာမြင်တာနဲ့သိတဲ့အတိုင်းပဲမိမိနေရာထားပြီးတော့အဲဒီရက်ပေါက်တောင်းလေးလက်တစ်ဖက်ကပွေပြီးတော့ပိဋကကြားတယ်ပြီးခါမှချင်းနည်းနည်းလောက်ပြီးတစ်စိလောက်ပြီးခါမှချင်းကြောပါနည်းနည်းလေးပြီးခါမှချင်းကြောပါရဲ့နဲ့အဲ့လိုတောင်းမှဝင်သွားတယ်မြတ်စွာဘုရားကိုယ်တော်မြတ်ရှေ့တော်မောက်တင့်တော်လောက်တဲ့နေရာရောက်သွားနော်မှန်ပါတယ်ဆရာရောက်သွားတဲ့အခါကျတော့မှမြတ်စွာဘုရားကိုယ်တော်မြတ်ကမေးတယ်ပု္ပ္ပာ၄ချက်ရှင်သမီးတွေကလာလေတဲ့မှတ်တော်ပေးကြရမသိပါဗျာတဲ့ဒီချက်နားလည်လားနားလည်ပါတယ်ဆရာရှင်သမီးဘယ်သွားမလို့တော့တဲ့မသိပါဗျာတဲ့တစ်ချက်ရှိပါနော်မှန်ပါတယ်ဆရာပြီးတော့ဘာမှအရင်ဖြန်းပါဘူးပညာရှိချင်းစကားပြောတာသေးကြကြီးတန်းတော့မြင်လဲဆိုတာပြီးတော့3နံပါတ်ကခြေသမီးသိရဲ့လားတဲ့မသိပါဗျာတဲ့ဘာမှလည်းသိပဲမအောင်နော်မဟုတ်ဗျာအေးဒါပြီးတော့ဟောဖြေရကြီးမြတ်စွာဘုရားကိုယ်တော်မြတ်အလိုတော်နဲ့ကြိုက်လို့ခြေသမီးသိရဲ့လားဆိုမသိပါဗျာတဲ့ခြေသမီးမသိဘူးလားတဲ့4နံပါတ်နော်မှန်ပါရဲ့ဗျာဒီတော့သိပါရဲ့ဗျာတဲ့၄ခုလေဘူးလား၄ခုပါဗျာမှတ်ထားလားဒီချက်ပါတယ်ဒီသမီးပဲလာတယ်အေးဟုတ်ပြီဒီတော့ဘယ်နဲ့ဖြေလို့ပြောတာဟုတ်ဩအဲ့ဒါလို့ဒုံးဒီပါဟောဒီကောင်ကလေးဒုံးဒီပြောမှုနဲ့နင်တော့ဒုက္ခများတော့မှာပဲခြေသမီးတွေကလာတော့ဆိုတော့မသိပါခရားလို့ဒီလိုကြောက်တယ်မို့လားမှန်ပါတယ်ဗျာလေးရမှန်ပြီလားမှန်ပါရဲ့ဗျာဒါပေမဲ့ခြေသမီးဘယ်သွားမလို့တဲ့ဘယ်နဲ့ဖြေမသိပါဗျာအေးမှန်ပြီလားမှန်ပါရဲ့ဒါနှစ်နာမှာနော်နှစ်နာမှာပါဗျာနောက်တစ်ခါအရင်မရှိအချမ်းပြီးမေးပြီး3နာပါခြေသမီးသိရလားတဲ့ဘယ်နဲ့ဖြေမသိပါဘူးလေဒါ3နာပါမှန်ပြီလားမှန်ပါရဲ့ဗျာနောက်တစ်ခါ4နာမှာခြေသမီးမသိဘူးလားတဲ့ဘယ်နဲ့ဖြေသိပါတယ်ဗျာဒီကောင်ညာမခေဘူးနော်ဒီကောင်ညာမခေဘူးလက်ကြောင်းတောင်နေတာဟောဒီကောင်နားလေလားနားလေပါဗျာနားလေကြပြောသားဗမာလူတိဘယ်နဲ့မေးခြေသမီးပဲလာတော့အေးဟုတ်ပြီရကြဘယ်နဲ့ဖြေတော့မသိပါဗျာအေးဟုတ်ပြီနံပါတ်1ခြေသမီးပဲသွားမလို့အေးဟုတ်ပြီဘယ်နဲ့ဖြေတော့မသိပါဗျာအေးဟုတ်ပြီ3ခြေသမီးသိရလားအေးဟုတ်ပြီဘယ်နဲ့ဖြေတော့မသိပါဗျာဟုတ်ပြီနံပါတ်4မမြောက်ဟောအဲ့ဒါလိုကောင်းပါသေးခြေသမီးမသိဘူးလားတဲ့ဒီလိုမဟုတ်လားမှန်ပါရဲ့ကြာဘယ်နဲ့ဖြေတော့သိပါတယ်ခင်ဗျာဟုတ်မှန်ပြီမှန်ပြီဗျာအမှန်တန်ကောင်းတယ်မှတ်တာကြံပြဘေးရလူတွေမှတ်ပြီးတော့နံပါတ်1ခြေသမီးပဲလာတော့ဟုတ်ပြီဘယ်နဲ့ဖြေတော့မသိပါခင်ဗျာဟုတ်ပြီနံပါတ်2ခြေသမီးပဲသွားမလို့တော့ဟုတ်ပြီဘယ်နဲ့ဖြေတော့မသိပါခင်ဗျာဟုတ်ပြီနံပါတ်3ခြေသမီးသိရလားအေးဟုတ်ပြီဘယ်နဲ့ဖြေတော့မသိပါခင်ဗျာဟုတ်ပြီနံပါတ်4ဘေးပဲချဘူးကောင်းတော့ခြေသမီးသိရလားဟုတ်ရခြေသမီးမသိဘူးလားသူတို့မဟုတ်လားမှန်ပါရဲ့ကြာဘယ်နဲ့ဖြေတော့သိပါတယ်ခင်ဗျာအေးဟုတ်ပြီမှန်ပြီမှန်ပြီကြာအထောက်လို့သေးဘူးအထောက်လို့သေးပြန်ပြောနံပါတ်1ခြေသမီးပဲလာတော့ဘယ်နဲ့ဖြေတော့မသိပါခင်ဗျာနံပါတ်2ခြေသမီးပဲသွားမလို့တော့ဘယ်နဲ့ဖြေတော့မသိပါခင်ဗျာနံပါတ်3ခြေသမီးသိရလားဟုတ်ပြီ
ဘယ်နဲ့ပြေလို့ မသိပါဗျာ ဟုတ်ပြီနံပါတ်4 ဒီသမီးပဲသွားမလို့တော့ ကိုမိုက်တယ်တော့မိုက်တယ်ကောင်ကမသိဘူးလားမဟုတ်ဘူးလားဟာ မှန်ပါတယ်ဗျာ ဘယ်နဲ့ဆိုလားဒီသမီးမသိဘူးလား ဒီသမီးမသိဘူးလား ဘယ်နဲ့ပြေလို့ သိပါတယ်ခင်ဗျာ အဲ့လိုလုပ်သမှာဟာကြားလို့နံပါတ်1ဒီသမီးပဲလာတယ်ဦးနဲ့ ဟုတ်ပြီ မသိပါဗျာ ဟုတ်ပြီနံပါတ်2ဒီသမီးပဲသွားမလို့တော့နဲ့ ဘယ်နဲ့ပြေလို့ မသိပါဗျာ ဟုတ်ပြီနံပါတ်3ဒီသမီးသိရလား ဟုတ်ပြီဘယ်နဲ့ပြေလို့ မသိပါဗျာ နံပါတ်4ဒီသမီးသိရလားတဲ့ သိရလားဆိုမသိဘူးလားပြေတယ်အတူတူပါသူကငါကောင်းနားမလဲလို့ပါကွာဒီသမီးမသိဘူးလားသူတို့မလား မှန်ပါတယ်ဗျာ သူ့ဆရာဟုတ်သားပဲကွာနော်ဒီသမီးမသိဘူးလားသူတို့မလား မှန်ပါတယ်ဗျာ ဘယ်နဲ့ပြေလဲ သိပါတယ်ဗျာ သိပါတယ်နော် မှန်ပါတယ်ဗျာ မှန်ပြီလား မှန်ပါပြီ ပု္ပ္ပ၄မျိုးနော် မှန်ပါတယ်ဗျာ ကြည့်တရားပွဲကလည်းပိဋကကအမနာများလို့မြတ်စွာဘုရားကိုရောမြတ်တရားပွဲဆိုတော့ပိဋကကတော့သိကောင်းမကများနာပေါ့ကွာနော် မှန်ပါတယ်ဗျာ အဲ့ဒီပိဋကတဲ့မြတ်စွာဘုရားကိုရောမြတ်ကသူ့ရှင်းမောက်ကိုရကန်းဒီမှာလေးရောက်တည်တဲ့တကယ်နဲ့ပု္ပ္ပ၄ချက်ကောက်ပြီးတယ်နံပါတ်1ရှင်သမီးဘေကလာတော့မသိပါဘုရားဆိုရင်ပဲပိဋကအုံးတက်လက်ညှိုးထုတ်ခဲ့လိုက်ကြနော် မှန်ပါတယ်ဗျာ တော်တော်ပလီတဲ့ကလေးမှတချို့ကတော်တော်ပလီတဲ့ကလေးမှရကောက်ကလာတယ်ဆိုပြီးတာမသိပါအဲ့ဒါမြတ်စွာဘုရားကိုရောမြတ်ကသူ့တဲ့အားချင်းအမေးကြီးလုပ်တယ်နဲ့သူကစိတ်ကြီးဝင်ပြီးတော့အဲ့ဒါပလီတာအဲ့ဒါပြောလိုက်ကြတာလို့အိုးနဲ့နော် မှန်ပါတယ်ဗျာ ကဲချုပ်ကြရတယ်တော်တော်ပလီတယ်တဲ့ရပြောလိုက်ကြပေါ့ပူလာတာဘယ်ကလာတယ်ပေါ့ရကောက်ကလာတာသူသိငါသိညာပဲအခုတော့ဘယ်ကလာတဲ့ခြေသမီးဆိုမသိပါဗျာဒါတော့တတ်နိုင်တယ်ဒါတော့ပလီရဲနဲ့အများကြီးကြည့်ကြတယ်တဲ့နော် မှန်ပါတယ်ဗျာ ပြီးတော့နောက်တစ်ခါခြေသမီးဘယ်သွားလို့တော့ဆိုတော့မသိပါဗျာအဲ့ဒါလည်းပလီရာဒီကိုတတ်နိုင်တယ်ပလီလိုက်တာဘယ်သွားမှာတော့ရကောက်ကိုပြန်တယ်ပြောပေါ့ဒါသူသိငါသိပြီးတော့ဒါအဆမ်းမလို့မြတ်စွာဘုရားကိုရမြတ်တော့တက်ပတိနဲ့ကလေးမှဒါရောတက်ပြီးရွယ်မြကြတော့လည်းပဲရေကောင်းတစ်ခဲခဲနဲ့ပေါ့ကွာနော် မှန်ပါတယ်ဗျာ အမျိုးမျိုးပြောတာဆိုတာနေညာလို့မြတ်စွာဘုရားကိုရမြတ်ပိဋကအတန်တော်စိတ်အောင်အတော်လေးစောင့်ရတယ်ကောင်းမယ်ကိုစင်ခါရဲတယောက်နဲ့တယောက်ကဲ့ရဲ့မှုတင်းကြုံမှုဆိုတာဘုရားရှိတော်မရှောင်မေးဘူးနော် မှန်ပါတယ်ဗျာ ခုခေတ်အတင်းပြောတယ်ဆိုတာသိအပြစ်ပြောတော့ပေါ့ကွာနော် မှန်ပါတယ်ဗျာ ဘုရားရှိတော်မရှောင်ကဲ့တယ်ညမ်းနေလိုက်တာဘုရားကိုယ်တော်မြတ်ပိဋကအတန်စိတ်အောင်အတော်လေးစောင့်ဘုရားရှိသိမခံနိုင်ဘာလို့ပရိယမလားလို့ပေါ့ကွာနော် မှန်ပါတယ်ဗျာ နောက်ကသုံးနာမခြေသမီးသိရလားဆိုမသိဘူးနောက်တကလေးနာမခြေသမီးမသိဘူးလားဆိုသိပါတယ်စကားတွေကသိရလားဆိုမသိဘူးလားဆိုသိတို့ပြည့်နေဘူးလား ရောင်းမြပါဗျာ ကြောင်းညာဟုတ်ကြောင်းညာဖြစ်ပိဋကအာယိမကျေနပ်နော် မှန်ပါတယ်ဗျာ အာယိမကျေနပ်တော့ကဲ့တဲ့အတန်နဲ့ညမ်းနေတာကိုအတန်စိတ်အောင်မြတ်စွာဘုရားကိုရောမြတ်ခိတ္တတော်စောင့်စားတော်မူရတယ်အတန်စိတ်တော်မှာနံပါတ်1အမေပြန်မေးခြေသမီးငါကဘယ်ကလာတုံးလို့ဒီလိုငါမေးတာခြေသမီးကမသိပါဖះဆိုတာအတိတ်ပဲငါပြောစမ်းမှန်ပါဗျာတဲ့တပည့်တော်ရကန်းရဲ့စားတဲ့အမျိုးသမီးတယောက်ရကန်းယုံကလာတယ်ဆိုတာမ
Mama Piare, the Viro, Yakanya Sare, and you the media. Yakayunga, Lare Sura. A champion Yazavia Kuromia, about Talibo, Masutane, Peda, and Yave Vivida, a two shoutaja, Maluva, Rule. Davide. Pia Viro Ma, Madriva Pialu, Shoutana, the Kauba, Rude. A champion Mero Mude, Amiga. Chedami, Bevoa, Suzi, Ya, Lage, Lelu. Meda, Madride, do it. The Viro, Lare, Boa. Madridu, Madrijan, Shoutara, Pia. How can I? Mama Reza. Kagel. Kaiva. Pia, Aore. That's what I'm going to Daru Duni call. Chidami, Daru. Nadia Gromia. Mero Mude, Amigu, Tija, Pisu, Nambide, Nadia Gromia, a Luro Viva. Fellow Pinaji is the Pija. Now, Mama Reza. Pularewa Gujanone Mamma. Yona. Down to Mubio. I am Pewa, Lagaja, do. Through Puamba, Pega Lagadu through meter. Davide Pua meter, a Pewa, Lagadu, kill the me. Viro, Madri Jama, Pia. Machina, Yama. Yampi machine. So go on a Moja Jim Dula. Kenny. Belida, Yagan, La de Bioraco. Let the Belida to it. A few 12 Kailawa. Kaiva. Peter got this here, she's a yellow blue lavo, our lavo, huh? You are okay, like a legend or two of yours who get our own tell. Less of the Dilu, no? Mama Reza. Dilu Milu, Dilu Tira, our. That ain't gonna be kidding me, Namandi. Petuamalu, Donu, Mavia Grovena Biro. Kidamia, Mariva, Pia Shauda. Pedivero, Pia Shinzan. Mavia Piaviro, you and the Yabi. Diabo, Bilushi, Pianti, Yakan, Pian Besura. I don't believe that Divida of Pia, two Shautaja Blue. Davilo, Diviro, Madridoma Pia Shautaga. Tiwaga, Sudi, Mani, Filungeto, Pevua, Quaya Mesura, Laya Mesura, Diviro, Madridoma Pia. Pia from the Daru Tony call. No? Mama Reza. Daru, Kidami, Avia Gromia, Miro Mure. Amigo, Jaja Nana, Manta on P9BE, Avia Gromia, a Luro Vivi. Kaiva. Kizango, Eri Yagani Mari, Naro, Teraji Viro, Toroigo Ginure, Pendele, Peton Bacon, Pesa, Baby Mali, Baby Come, Madame Jamene. That's what Avia Gromia, a Luro Leon, the dead Ginaji, what a Benevali do. Era Tiar Hugo, no? Mama Reza. That's what Avia Gromia, a Susuma Roma, Tibiro. They are Yogi Mushila, the Poku Dio. They are Shila, the Poku Dio. Pinyaji, a sick killer, as Uraro. Era Maluera to the Matava. The Getiba. Tajabi, the Yagani Mali, the Jajiba. Patama, Yazavia Gurama, the Kaulaji, Karuma, Diana, settle it. No? Mama Reza. Who only jam at the call to the second in Limula. Mama Reza. In Eliva, baby, second in the Mishivari. Era Bejaji, Pina Diwani, Bumi Bejaji. You are calling baby of Yazavia Gurama, number no books at the Camila. Kids me, Navia Gurama, me, Lalu, Mira. They are Madli Bulu Piora. Padero Yazavia Kuromia, Miro Bude, Mire Lalu, Mira Garo, the Campo Babia, Name a chain naive, Mire Lalu, Major Kibare, Dado, Triroma, Manet, Dime, Lile, Dime, Yat, Dime, Betting Baker, Dime, Dirija, Maria, Genja, Madriva, Pialu, Shoutava, Pialu. Daru Bungi called it Daru, Chidami. Now, Yakurovia, Miro, Amigu, Mangan Dija, the Pisu named Babi, Kaula Babi. Now, Mama Reza. Pedaga, Aobi, Yelumisa, Dugo, Midoro, Marbo,
စောစောကဲ့လိုက်ကြတာနင်သာဆိုးတယ်နင်ကပူလက်ညှိုးထိုးတယ်နင်ကသာမိတ်တယ်နင်ကသာရွဲ့တယ်မဲ့တယ်နဲ့ပြောပြည့်ညတာပေါ့ကွာနော်မှန်ပါတယ်ဗျာတကယ်ပညာရှိပါပဲလားရွက်ပုံးပြီးတို့အရာနာနေတာတို့အရာထဲနေတဲ့ကလေးတို့ရကရောအတူတူလုံတာတို့မသိဘူးတကယ်ကိုပညာရှိအစ်စ်အမလီတို့တော့မှားပေါ်ခဲ့ဒီကြမှာအဟောကြနော်မှန်ပါတယ်ဗျာဒါကလေးနာမမေးတယ်နာဗျာကိုရမြတ်ကရှင်သမီးမသိဘူးလားလို့မေးတော့ရှင်သမီးကသိပါတယ်ဘုရားဆိုတာကဘာအဓိပ္ပာယ်တော့ပြန်ရှင်းပါမှန်ပါဗျာအရှင်ဘုရားမသိဘူးလားမေးတယ်အမေးကတော့နင်သေဧကန္နသေမယ်ဆိုတာနင်မသိဘူးလားမေးလို့ဘုရားကြီးတော့သေခြင်းသဘောတရားတော့ရှောင်လို့မလွဲအောင်အမြဲသေတော့မှာပဲဆိုတာတဲ့အားဖြင့်သီလဖြစ်လို့သိကြောင်းပါဘုရားလို့သာဓုသုံးရင်ခေါ်နော်မှန်ပါတယ်ဗျာငါဘုရားကိုရောဗျာမေးတော်မူတဲ့အမေကိုမှန်ကန်တိကြောင်ဖြေဆိုနိုင်တဲ့ဉာဏ်စွမ်းရှိပါပြီလို့မြတ်စွာဘုရားကိုရောဗျာကောင်းကြီးလေးကပြီးတဲ့ပု္ပ္ပာလေးကိုဟောလားလေးဖို့ပါဗျာအဲ့ဒီပု္ပ္ပာလေးကိုပေးကြတဲ့မှတ်ထားကြမေးကြည့်တယောက်နဲ့တယောက်မေးကြည့်မင်းဘယ်ကလာတာတော့မေးနော်မှန်ပါတယ်ဗျာငါခံတော့လာပြောနော်ဟုတ်လားတို့ဖြစ်မှာမလားမှန်ပါတယ်ဗျာအေးမင်းဘယ်ဘွားကလာတာတော့လို့ဖော်မေးတယောက်ချင်းမေးကြည့်သားပြောနိုင်ပါမလားပြောနိုင်ပါဘူးဗျာမသိရဗျာလို့ဆိုမဟုတ်လားမှန်ပါတယ်ဗျာရကန်းဒီမှာလေးဖြေတဲ့အတိုင်းသွားမှာမင်းဘယ်ဘွားကလာတော့မသိပါဘူးဒါပေမဲ့ဒီကသေးတော့ဘယ်ဘွားမှာတော့မသိပါဘူးသူတို့မဟုတ်လားမှန်ပါတယ်ဗျာအေးအဲ့ဒါကြောင့်ဘယ်သူမှသိနေတဲ့ကိစ္စမဟုတ်ဘယ်ဘွားကလာခဲ့တော့မသိပါဒီကသေးတော့ဘယ်ဘွားမှာတော့မသိပါသူတို့မဟုတ်လားမှန်ပါတယ်ဗျာကြောက်ကြကောင်းတယ်နော်သေချာတွေးကြသိရလားမသိဘူးဘာသိရလားတော့မင်းမနဲ့သေမာလားနေ့လေသေမာလားညသေမာလားဝေးမာလားရံစကားပြောတယ်နင်းလာသေရသူတို့လာမှာနော်မှန်ပါတယ်ဗျာမေးကြည့်မင်းဘယ်ချိန်သေမာလဲလို့မေးအတိအကျပြောနေမှာလားပြောနိုင်ပါဘူးဗျာအေးဒါကြောင့်မသိပါဗျာလို့ခေါ်လျှောက်မသိနိုင်ပါတဲ့ဒါရဲ့မသိဘူးလားလို့ဆိုတော့သိပါတယ်ဘုရားဆိုတာဘာလို့မုတ်ချဧကအမှန်မလွဲသေမှာပဲလို့သိပါတယ်ဘုရားဒါမဟုတ်လားမှန်ပါတယ်ဗျာအဲ့ဒီပု္ပ္ပာလေးရဲ့ဖြေပြီးတော့ရသော်ပြကိုရောမြတ်ဒီမှာဘာပြောလေဒီတော့ဒီကလေးမလေးတယောက်နဲ့ပိဋကတအုံလုံးနဲ့ရသော်ပြကိုရောမြတ်ဒီနေရာမှာအဲ့ဒီပု္ပ္ပာလေးရဲ့ဘေးတော်မူစဉ်အခါကကိုရောမြတ်တော်တရားဝဲခိတ္တလေးဆိုင်ပြရအောင်စူးစူးညံ့နဲ့ကဲ့ရဲ့တန်ဒီဖြစ်နေတယ်ဆိုတဲ့သဘောစီးစမ်းကွယ်နော်မှန်ပါတယ်ကြာအော်ကြာမကောင်းလားကောင်းပါတယ်ဒါဆိုပြကိုရောမြတ်ရှိတယ်မယ်ကဲ့ကြတယ်သင်ကြကြတယ်သတင်းဆိုကြတယ်လို့အမျိုးဖုံဖုံမိတ်ကြတယ်မဲ့ကြတယ်ရွဲ့ကြတယ်နဲ့အဲ့ဒီတရားဒီတော့မြတ်စွာဘုရားကိုရမကအဲ့ဒါအကြောင်းပြီးတော့ဘာပြောဒီပု္ပ္ပာလေးချက်နဲ့အမေးဖြေနဲ့လုပ်ပြီးပေးတယ်လည်းနားရှင်းသွားပါနော်မှန်ပါတယ်ဆရာကဲသင်ကြတဲ့အတန်လေးလည်းညင်သွားပေါ့အဲ့ဒီတော့မှမြတ်စွာဘုရားကိုရမကအန္တိဘူတော်အယံလောကတလူကိတဝိပတ္တိသကုနောဇာလမုတ်တော်ကအပေါ်သက်ကရဂိစတိဆိုတဲ့ဂါထာဟောပါတယ်ဒါငါအင်းနောင်နာတခါဟောရဲ့မှတ်မိသေးလားမှတ်မိဘူးကြာတော်တော်မှတ်ကြကောင်းပါဘူးအယံလောကဤလူများအပေါင်းဒီတဲ့အန္တိဘူတော်ပညာမျက်စိမရှိအကန့်အတိတာဖြစ်ကြ၏အဲ့ဒီပိဋကတဲ့ဒုများပါသွားတော့လဲတာသိရင်တော့တာနော်မှန်ပါရဲ့ဗျာဒီသားဘုရားကိုယ်တော်ကမိမိချာပိဋကပြောတာအယံလောကောဒီအယမဟာဇနောလို့အဲ့ဒီစဉ်ပိဋကကိုပွက်ပြီးတော့ပြောသွားတယ်အယံဇနောအယံလောကောဤလူများအပေါင်းဒီအန္တိဘူတော်ပညာမျက်စိမရှိသဖြင့်အကန့်အတိတာဖြစ်ကြလေကုန်၏သရိုးသမီးတယောက်တည်းချီးပြောက်ပြီးတော့ဟောသွားတဲ့တရားနော်မှန်ပါရဲ့ဗျာ
Tanu kita wibadati ita akan loka akan lumia abang dat wa ibeda jidat tanu ko mabyo palaw bo idro tami tiyaw di dale wibadati pinya nyesi phit nyin thi nyai deအဲ့ဒီနေရာစောစောကဗရဏာနုပ္ပတိကမ္မထတရားပွားများဆိုတာအနိစ္စအချက်ပါပဲနော်မှန်ပါတယ်ဆရာအနိစ္စအချက်မြတ်စွာဘုရားကိုရောမြတ်ပေါ်ထုတ်သွားတာတကူနောဇာလဗုဒ္ဓဝအဘောတက်ကကိစ္စတိဇာလဗုဒ္ဓပိုက်ကွန်အတွင်းမှာအတင်းယုံလို့လုံးလုံးကြီးလွတ်ရတော့တကူနောငှက်ပြီအဘောဤဝအနီးကြီးနီးပန်းအရှားကြီးရှားလေတဲ့ကဲ့သို့တထာတို့သူအဘောမပြောပါလို့တော့သူသာလင်းသက်ကာယနတ်ရွာနိဗ္ဗာန်သို့ကိစ္စတိရောက်နိုင်ဒီနေရာမှာဟောသွားတဲ့ကာတာပါလို့နော်မှန်ပါတယ်ဆရာတော့အယံလောကောတိအယံမဟာဇနောလို့သူတို့ဖွင့်သွားတလူကောဝိပဿတိဆိုတဲ့နေရာဝိပဿတိဆိုတဲ့နေရာလဲနာဘူးဇနောနာဘူးဇနောအနိစ္စတိဝသေနဝိပဿနာပညာနာပတ္တိတဲ့တို့အနိစ္စအကိုက်နော်မှန်ပါတယ်ဆရာဘူးဇနောငါဘုရားကိုရောမြတ်မျက်မှောက်နဲ့ရောက်လာကြကုန်တော့များစွာကုန်တော့သူပေါင်းသူဒီတဲ့အနိစ္စတိဝသေနအနိစ္စအစရှိအစွမ်းအဖြစ်ဝါအနိစ္စဒုက္ခအနတ္တဆိုတဲ့လက္ခဏာကြီး၃ပါးဖြင့်ဝိပဿနာပညာဝိပဿနာပညာဖြင့်နပတ္တိဘာမှမမြင်ကြတဲ့ရေကားဒီပါလိတောက်တဲ့မြင်တယ်မဟုတ်လားမှန်ပါတယ်ဆရာသူကတော့၃နှစ်တောင်ပဲအနိစ္စကမ္မဋ္ဌာန်းပွားများနေအဲ့လေဒီဗရဏာနုပ္ပတိကမ္မဋ္ဌာန်းပွားနေလို့ပေါ့နော်မှန်ပါတယ်ဆရာဒီမှာပဲဒီမှာပဲဒီမှာပဲဆိုတော့လည်းအနိစ္စနဲ့အတူတူနေဘူးလားအတူတူပါပဲဆရာအဲ့ဒီနေရာဖွင့်သွားတော့ဒီကြကြီးအဲ့ဒီနေရာမှာဟောကြားတော်မူတဲ့ဂါထာပါလို့ဒါကြောင့်ပိဋကဘယ်နေပဲများများတရုတ်တလီလောက်သာလဲဝိပဿနာပညာမျက်စိရှိရဲ့နော်မှန်ပါတယ်ဗျာအန္တိဘူတော်လည်းပဲဒီလိုဖွင့်သွားတာပဲပညာစက္ကူနာအန္တဘာဝိဒအန္တိဘူတော်ပညာမျက်စိလုံးလုံးမရှိတဲ့အကန်းတွေတဲ့ရှင်းပြရကောင်းနော်မှန်ပါတယ်ဗျာဒါကြောင့်ဒီအနိစ္စဒုက္ခအနတ္တဆိုတဲ့အချက်တွေပြည့်ပြည့်ထင်တယ်မြင်ပြီးပြီးဆိုရတော့အန္တဘောကခလုံးကြီးကြီးလို့အဲဒါလည်းဝမ်းသာကြကောင်းပါဒီတမ်းမဟုတ်တော့ပါဘူးတမ်းမြင့်သွားတယ်ဒါကြောင့်အဲ့ဒီကာတာဟောပြီးတဲ့အဆုံးကြတော့ယကတိမာလိယသောတာပတ္တိမညာချက်ချင်းမရနော်မှန်ပါတယ်ဗျာချက်ချင်းမရတယ်ဒီနေ့ပဲပြရမယ်ဆိုတော့မြတ်စွာဘုရားကိုရမကပြီးတော်မူလို့ဒါကြောင့်စောစောရပရိသတ်တွေကြော်ပြီးတော့ညှိုးချတော်မူတဲ့ဒီကလေးမှမရောက်ရင်တရားမပြသေးဘူးဆိုတဲ့အတရားပြပါကြောင့်တော့ညာဥရတပံတော့ရောက်လို့ရှိရဲ့တဲ့၎င်းကလေးမှအနိစ္စရောက်ရှာတော့